龙虾里面的，原来是龙虾的，欢迎多钱，欢迎到平安街。我老了，你老了，你见得着我们？阿公，我 surprise 带啥子来着？OK 吧。不是你们那天晚上没啥子不？没得啥子啥子。你呢？在我这帮人呀。明晚清晨，天日再来挂雨。明晚看到雾水干，清晨面安天就是人。上了班回家了，吃不了苦的。俺们晚洗了澡，人家说几块钱。俺回家拿来煮，明晚就煮一煮大皮。我都吃完了，还明晚洗了回家。因为那里有我多，上有了我陪着我呢。天日耍陪人家，人家那把人。Thank you.
တရှိပြိတ္တညာမှာဘောရှိတော်ဝါမင်းသားရှင်လက်ပုညများပြီးရှင်ရှင်ထောက်နာပြုပြရပါရဲ့ဝိရိယကိုဆက်ဆံပါစေ။အဲဒီကပြည်သူ့ရဲ့အခွင့်အရေးကိုကေမင်္ဂလာလို့တောင်းအမျိုးချုပ်နဲ့မင်္ဂလာတော်သမီးအားရပါမယ်။ဘယ်လိုလုပ်ရလဲ။ဘာစီတောင်းစကားလေးကိုအဲ့လိုမြင်နေကြတာဒီလိုခဏရှိပါရဲ့။အဲ့ဒါပြီးပြီ